ရန်ကုန်ပြည်သူ့စုံကြီးမျက်နှာမေယိုကဒွင်းနဲ့ပြည်ပြင်ပြောင်းလဲဆိုင်ရာခွဲစိတ်ဌာနမှာဒီကနေ့ညနေပိုင်း 3:00 ခွဲလောက်ကမီးလောင်မှုဖြစ်ပွားခဲ့ပါတယ်။မီးလောင်မှုကတော့ဝါယာကြိုးအပူလွန်ကဲရာကနေရှော့ဖြစ်ပြီးလောင်ကျွမ်းမှုဖြစ်ခဲ့တာလို့ရန်ကုန်တိုင်းမီးသတ်တပ်ဖွဲ့ဒုတိယညွှန်ကြားရေးမှူးဦးမြင့်စိုးကပြောပါတယ်။ဒီလာရအချင်းမျိုးဒုတိယအချင်းဝန်ထမ်းတွေရောဒေါ်ဒီယာလုံငန်းဝန်ထမ်းတွေရောစီလုံးမူလာတွေကိုအချင်းစုပေါင်းနိုင်တယ်။အဲဒါအားလုံးလည်းဟိုဘင်းရကင်းနေတယ်ပေါ့။ကောင်းပြီပြန်တော့ပတ်ရှင်းလေးတို့ဒီကိစ္စကိုပြန်ပြီးအသက်ဒီကိစ္စမှာပြန်ပြီးရတယ်ဒါတော့ဒါမိလမ်းမှုနော်မိလမ်းသွားတာပါလမ်းသွားတာပါဝါကျူးရတယ်အိမ်မှာထားရင်ဟောအိမ်မှာကြည့်လိုက်ဝါကျူးဝင်တယ်အမေဆောက်ဝင်တဲ့ဟာမျိုးကြတော့ဝါကျူးချပါတော့မိကိုထွက်သွားလိုက်တယ်မီလောင်မှုဟာ9မိနစ်ကြာကြာမြင့်ခဲ့ပြီး level 1အဆင့်အဖြစ်မြန်မာနိုင်ငံမိသက်တက်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်မီလောင်မှုမှာတော့ထိခိုက်ဒဏ်ရာရရှိသူမရှိဘူးလို့လည်းသိရပါတယ်ပြီးခဲ့တဲ့နှစ်ဩဂုတ်လအတွင်းကလည်းရန်ကုန်ပြည်သူ့စေယုံကြီးမှာမီလောင်မှုဖြစ်ပွားခဲ့ပါသေးတယ်